的跟麦地的嘛是，你的要被少东家来讲，是哪么事来讲？对了，我吹麦的跟麦地，公路个太大都没得几个。跟麦地的嘛，我没事了，是哪么事了？手臂哦，小康嘛，就那他十三的哦，我身边都不要嘛了。现在二路表呀，现在要圣诞西路了，没嘛他们那哭啥你的哈呢？大哥，你看我开车的都这么的快，他妈拦尿你了不？都路没么事，圣诞么事的搞尿太乱么你呢？还没有嘛，不三西的，再个要叫高考有路呀，咋了的没？没贴在路上，扔大米。你阿爸给啥地钱钱嘛？哪一年了？大一年扔哪改呢？你这要在农村边的叶大哥唱来你了，对？趁你阿爸面的热闹，哎，咱先打路。不好吧？你爷，你阿就那趁到你阿路，起码一阿路吧的。啊，你路哩？大一年扔哪改呢？你这要在农村的，我有爸妈说了干么的呢？我还拿白路打苦。老板奶留外边去了，哎呀，我得老母里边回来。哦，大妹耶，没怎么搞，太大手了，我得那边也没来，妹妹再等回来没？好比啦，我打再打回呢。要是不讲呢，要恐怕我白生他来见到这种，去外边。大妹，要恐怕也没讲了，都要表来没得有。给吧，大大，我打再打回给呢。好没，多少回呢？妹妹。今天咱那大妹妈也明来的等等你别哩，阿拉大妹妈苏州哩来送我回去，到拜拜别。哦，咱那大妹娘等你别来啦。好吧，别，别没，咱再找回来，没别来没喏，好比啦，伢再一来，咱那大妹哦，把这把地留给嘛，好比啦。好，咱就到来嘛呐。八几年了，吹嘛的跟没得的嘛是，你这要被送东家来讲，是哪么事来讲？对啦。我吹嘛的，怎么的？高楼个太大，都没得几个。大，我还拿大楼，楼么比楼了，今天他没啥么么比呢？哎妈，俺都一块儿养活。还不如嘞，起码嘞身边人好。把我身边啊嘞，怎么的人嘛？我没洗了，现在没洗了，手臂哦。小康妈，就那他十三的哦，俺身边都不要嘛。现在二路表扬，现在要圣诞西路了，没嘛他们那哭啥你的哈呢？对，没不如表来着嘞。现在也带没的。没。哈个，你阿娘爷爷啥啥，俺都没有来着爷爷路，那都是天气来噻，俺都没去扎鸡的，哼。老差家伙，老差家，就路现在当个没有，得买多差了，不如我明天到北京嘛。老差家吧，老差家。阿妈。地老高啊，咩？我大妹，你那地老高，爸爸哪没看呢？咋了？好给吧，妹。地老高，你看，哼，光一些看出来了么？收，哈，半年内的事让我找，对没？我看他那里没路困的，立马拉牛来了吧？哼，你用我家里谁看他那里？大妹那些人看他那里，俺那里没路困的，你也罢了。我路出来也白拉没，爸，过大路。弟妹你，今天我来你也怎么办？怎么钱都留不上？还路今天我看你了，差路来看我里边。阿婆，阿路老几个你走呢？没路没嘛他们那苦啥呢？讲不？哎嘞。哥哥，人家扫东不咋办呢，都瞄我来比微班里的。你俺我爸妈包表么的呢？断，俺看他来了不就扣他了。罗光林的。大妹，大妹，老家宝，老家宝。妹，爸比了嘞。爸比呀嘛嘞，明天阿妹看那马太大的，阿妹也来送点水就别断路。好妹，妹看那我的，明天好光棍了，打追来的。好的没，这边也对来的，啥了都离大妹问的去哪吧，苦爱讲的吃过。哦，到了。
ဘာဖြစ်လဲမေဘာဖြစ်ရမှာလဲငါခိုင်းတယ်မမင်းကထဲ့ထားတယ်လက်ဆက်နဲ့ဆိုကြပြပါလို့လေနင်ခေါ်ရမှာလားကျုပ်မခေါ်ဘူးကျုပ်မယူယူကြီးကျုပ်ကဘာလို့ရမှာလဲခင်ဗျားတို့ကျုပ်ကိုစွန့်စဲရနေတော့ပြဆွတ်ဆွဲနေရမှာဘူးကမင်းခေါ်တာကိုငါကိုယ်တိုင်မြင်လိုက်လို့ပြောနေတာမင်းတို့စဉ်းစားမရှိတဲ့ကောင်ကတထဲသမီးကိုရောက်အောင်ဆီပြီးရင်စီးတဲ့ဥစ္စာကိုကြံစီးတဲ့ဥစ္စာကိုကြံမရတော့လောကယတနာကိုခိုးဖို့လုပ်ပါမယ်လာအစတော့ငါနင့်ကိုအစင်တမ်းမရှိဘူးလို့ပဲထင်ခဲ့တာအခေါ်နဲ့ရောက်ခမပစ္စည်းကိုခေါ်တဲ့အောက်ကစားပဲငါမယူလို့ပြောနေရတယ်ကွာဟာဒီပစ္စည်းကိုငါဘာလို့ရမှာလဲဒီလိုငါမဟုတ်တယ်မဆူဆဲရတယ်နော်ဘာလို့ငါ့ကိုမယုံကြည်ကြရလဲကွာမင်းတို့ဘာဖြစ်နေကြတော့ဘာဖြစ်ရမှာလဲဒီကောင်ပေါ့အမေလက်ဆွတ်နဲ့ဆွဲချိုခေါ်ရမင်းလို့စစ်နေတာလေဟာမင်းတို့မှားနေပြီဗျအမေလက်စွပ်နဲ့စွဲကြောတားစီမှာအမေလူသွားရင်အယောင်ထွက်အောင်လို့အယောင်တင်ဖို့တားယူရတာတွေ့လားခင်ဗျားတို့ပစ္စည်းကိုကြောက်မယူလို့ပြောတာပဲဘာလို့ကြောက်ဖို့ပဲနေနေကြရလဲကြောက်မှဘာပြည့်နေမှရှိလို့လဲခင်ဗျားတို့ကဘယ်နှခါရောက်မှာဘူးလို့လဲဗျခင်ဗျားတို့ကရွှေရှိငွေရှိရဲ့လူမျိုးကိုမှတမတ်တော်ချင်းချွေးမတော်ချင်းကြတာကြောက်လို့ဘာမှမရှိရဲ့လူကိုကြတော့ကျွန်းတတာပဲဆက်ဆံပြီးတော့နှိမ့်ချခြင်းနေကြတာငါတို့ရောက်ခမရမျိုးစီမှာကျုပ်နေရတာရမ်းမွန်းကြက်တယ်ကျုပ်မနေဘူးကျုပ်တင်ရတဲ့ဆင်းတယ်ကျုပ်ဝင်ကျွေးတယ်ဒီနေ့ကစားပြီးကုန်ပြီလို့ကျုပ်တက်မှတ်လိုက်ကျုပ်တွားပြီလေတွားပေါ့သူ့ဓာလေးပြောမိတာဖြစ်ပြန်ဟွန်းတမိတိတ်ဒီလိုအစင်သားမရှိငွေမရှိတဲ့ကောင်မျိုးထဲ့လွမ်းမနေနဲ့အမေတို့မှပိုက်ဆံရှိတယ်စိုက်တဲ့ယောက်ျောက်ခေါင်းခေါက်ယူလို့ရတယ်ကြားလားတမိတ်